ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်ကဘာတော်ငါပြည်သူတွေဟာအာဏာရှင်တွေရဲ့မတရားဖိနှိပ်မှုတွေကိုထိတ်တဲရင်ဆိုင်လာကြသလိုလက်ခံနိုင်စရာမရှိတဲ့အများကြိုက်ဝါဒီတွေကိုလည်းတွန်းလှန်လာနေကြတယ်လို့လူအခွင့်ရေးစောင့်ကြည့်ရဲ့အဖွဲ့ HRW ကပြောလိုက်ပါတယ်။2018ခုနှစ်အတွင်းအနောက်ဒီမိုကရေစီနိုင်ငံတွေမှာအာဏာရှင်ဆန်ဆန်လှုပ်ဆောင်နေတာတွေအပေါ်အတိုက်ခံလုပ်တာတွေတိုးလာနေသလိုအစဉ်လာအားဖြင့်တင်းကျပ်စွာအုပ်ချုပ်တဲ့အစိုးရတွေရှိတဲ့နိုင်ငံတွေမှာလည်းအတိုက်ခံလုပ်မှုတွေတိုးလာနေတယ်လို့ HRW ရဲ့2018နှစ်စဉ်အစဉ်ခါစာမှာဖော်ပြလိုက်ပါတယ်။ကြအပြင်အတိုက်ခံအဖွဲ့တွေဟာတခြားနိုင်ငံကလူတွေရဲ့အခွင့်အရေးတွေကိုအကူအညီပေးနိုင်ဖို့အတွက်လည်းမကြာခဏအစီအစဉ်ပေးခဲ့ကြပါတယ်။ PO သတင်းထောက်ဇလာဒီဇာဟုတ်ရဲ့သတင်းဆောင်မကိုကိုရနိုင်ကပြောပြပေးမှာပါရှင်။ဆူဒန်နိုင်ငံကဆန္ဒပြသူရာပေါင်းများစွာဟာပြီးခဲ့တဲ့ခြားသောရင်းကတော့ခါတူးမျိုးတော်မှာရှိတဲ့သမရနန်းတော်ကိုချီတက်ဆန္ဒပြခဲ့ကြပြီးတော့လော်လော်ရေးညီညာရေးနဲ့တရားမျှတရေးကြွေးကြော်သံတွေကိုအော်ဟစ်ပြီးတော့သမရအိုမာအယ်ဘရှာယာရုကနေနှုတ်ထွက်ပေးဖို့ကိုတောင်းဆိုခဲ့ကြပါတယ်။သမရအယ်ဘရှာဟာ1989ခုနှစ်မှာအာနာသိမ်းယူခဲ့ပြီးအဲ့ဒီချိန်ကလေးကတိုင်းပြည်ကိုအာနာရှင်ဆန်ဆန်အုပ်ချုပ်ခဲ့တာဖြစ်ပါတယ် If you're an autocrat it's very convenient to ဘာရောမှာကြီးမယ်ဆိုလို့ရှိရင်အာနာရှင်ဆန်ဆန်အုပ်ချုပ်မှုတွေကိုပြည်သူလူထုကပြန်ပြီးတော့တွန်းလှန်ခဲ့တာတွေတွေ့ရပါလိမ့်မယ်အမေရိကန်ပြည်ထောင်စုအပါအဝင်မှာမလေးရှားနဲ့မော်ဒိုင်နိုင်ငံတွေမှာရှိတဲ့အမေဆနာရှင်ပြည်သူတွေဟာလည်းသူတို့စီကအောက်ရီလိုက်စားတဲ့ဝန်ကြီးချုပ်တွေကိုဖြုတ်ချခဲ့ကြပြီးတော့အာမေနီးယားနိုင်ငံမှာဆိုရင်လည်းအောက်ရီလိုက်စားမှုနဲ့ပတ်သက်ပြီးတော့အကြီးအကျယ်ဆန္ဒပြခဲ့တာကြောင့်ဝန်ကြီးချုပ်ယာရုကနေဆင်းပေးခဲ့ရပါတယ်။ဒါအပြင်အီသီယိုးပီးယားနိုင်ငံမှာဆိုရင်လည်းနှစ်ပေါင်းများစွာလူခွင့်ချိုးဖောက်ပြီးတော့ဖိနှိပ်လာတဲ့အစိုးရကိုပြည်ပြင်ပြောင်းလဲရေးလိုလားတဲ့ဝန်ကြီးချုပ်နဲ့အစားထိုးခဲ့တာဖြစ်ပါတယ်။အနောက်ဒီမိုကရေစီစနစ်မှာလည်းအာဏာရှင်ဆန်ဆန်အုပ်ချုပ်ဖို့ကပိုပြီးတော့ခက်ခဲပေမဲ့ကြီးမားတဲ့ရွှေပြောင်းအခြေချနေထိုင်မှုလို့မကြသေးခင်ကကမ္ဘာတစ်ဝန်းမှာဖြစ်ပေါ်ခဲ့တဲ့အခြေအနေတွေကြောင့်အများကြိုက်ဝါဒအားကောင်းလာခဲ့ပြီးတော့ဟန်ဂေရီဝန်ကြီးချုပ်ဗစ်တာအော်ဘန်နဲ့ပိုလန်သမ္မတအန်ဒရေးဂျူဒါဒိုလိုအာဏာရှင်ခေါင်းဆောင်တွေလည်းထွက်ပေါ်လာခဲ့ပါတယ်။နိုင်ငံလုံးကပြည်သူတွေကတော့ဒါဟာသူတို့ရဲ့လွတ်လပ်ရေးကိုတိုက်ခိုက်ခံရတာဖြစ်တယ်ဆိုပြီးတော့ရှုမြင်ကြပါတယ်။အမေရိကန်နိုင်ငံမှာဆိုရင်လည်းမဲဆန္ဒရှင်တွေဟာသမ္မတထရမ့်ရဲ့အကြောက်တရားနဲ့အုပ်ချုပ်တဲ့မူဝါဒကိုလက်မခံဘဲပယ်ချခဲ့ပါတယ်။ If you look around the world there is push တော်တော်တော်ယူကော့ဘွေးဒီမှာဆိုရင်အမေရိကန်ပြည်သူတွေကသဘောထားကြီးကျယ်ကွဲလွဲမှုတွေရှိစေတဲ့သမ္မတထရမ့်ရဲ့မူဝါဒတွေကိုစန့်ကွက်တုံ့ပြန်ခဲ့တာကိုတွေ့ရမှာပါ။အောက်ခြေကားလို့ပြောရမှာရှိသလိုအထက်ပိုင်းကလည်းလက်မခံခဲ့တာတွေရှိပါတယ်။ဒီလိုကွဲလွဲချက်တွေကိုပယ်ချခဲ့တဲ့အထက်မှာဒီမိုကရေစီလူခွင့်ရေးတရားမျှတမှုတွေကရေးကြီးတယ်လို့ပြောနေတဲ့ကမ္ဘာခေါင်းဆောင်တွေလည်းပါဝင်ပါတယ်။ Sorry သတင်းတော့ဂျမောကရှိုဂျီတက်ခံလိုက်ပြီးတဲ့နောက်မှာတော့ Germany, Denmark နဲ့ Finland နိုင်ငံတွေက Sorry Arabia နိုင်ငံကိုလက်နက်ရောင်းချတာတွေကိုရပ်ဆိုင်းခဲ့ပါတယ်။ဒါပေမဲ့လည်းအားလုံးဟာသတင်းကောင်းတွေကြီးပဲမဟုတ်ပဲတရုတ်နိုင်ငံမှာတော့လူခွင့်ချိုးဖောက်မှုတွေကပိုဆိုးလာခဲ့ပြီးတော့အဲ့ဒီမှာဝေဂါမွတ်စလင်တသန်းဟာလည်းပညာပြန်သင်ကြားဖို့ဆိုပြီးတော့ထိမ့်သိမ်းခံထားရပါတယ်။ Now you know if any other country were doing this would be an outrage. အခုချိန်မှာအခြားနိုင်ငံတစ်ခုကသာဒါကိုလွတ်ဆောင်ခဲ့မယ်ဆိုရင်ကြီးကြီးဒေါသထွက်ကြမှာပါ။ဒါပေမဲ့တရုတ်နိုင်ငံကတော့သူတို့ရဲ့စီးပွားရေးဩဇာချိန်ဝါကြောင့်ဘယ်သူကမှဘာမှမပြောကြပါဘူး။ဒါပြင်မြန်မာ၊ဆီးရီးယားနဲ့ယေမန်နိုင်ငံတို့မှာဖြစ်နေတဲ့ပဋိပက္ခတွေနဲ့အခြားနိုင်ငံတွေကအာဏာရှင်တွေဟာစစ်ပွဲတွေကြောင့်မှာပြည်မိနေတဲ့ရဲသားတွေအပေါ်မှာလူခွင့်ချိုးဖောက်မှုတွေကိုရဲရဲဆက်ဆက်ကျူးလွန်နေကြတယ်လို့လည်းလူခွင့်စောင့်ကြည့်အဖွဲ့ကပြောကြားလိုက်ပါတယ်ခင်ဗျာ။